ဘောင်းနေမြို့နယ်လူမှုရေးမှာဝင်ရောက်လုပ်ကင်တဲ့ပုဂ္ဂိုလ်တူဖြစ်ပါတယ်ကျွန်တော်တို့အရင်မီဒီယာတပ်ဖွဲ့မှာဒုတိုင်မှုတောင်းယူထားတာဖြစ်ပါတယ်ကျွန်တော်သိကျင်တာကဒီနေ့ဖွဲ့စည်းထားတဲ့ဘောင်းနေမြို့မှာလာရောက်ဖွဲ့စည်းတဲ့ပြည်သူ့စည်းဆောင်ပါတီကကျွန်တော်ဘောင်းနေမြို့နယ်ရဲ့ကိုယ်စားလှယ်ဘယ်အပိုင်းတွေမှာဝင်ရောက်ရှင်းပြိုင်မယ်ဆိုတာကျွန်တော်သိကျင်ပါတယ်ဒီလောက်ပါကျေးဇူးတင်ပါတယ်ရှင့်အကျမတို့က2019ခုနှစ်အောက်တိုဘာ23ရက်နေ့မှာပါတီမှတ်ပုံတင်ကြပါတယ်အဲဒီနေ့ကနေစတွက်လိုက်လို့ရှင့်ကျမတို့ကအခု6လသားကြော်ကြော်ပေါ့ရှင့်6လသားကြော်ကြော်မှာကျမတို့မကွေးတိုင်းမှာရုံးဖွင့်ပြီးပြီးရန်ကုန်တိုင်းမှာဖွင့်ပြီးပြီးနောက်ကရင်မှာဖွင့်ပြီးပြီးမွန်မှာဖွင့်ပြီးပြီးကျမတို့အခုတော့နောက်ပဲခူးတိုင်းမှာဒီနေ့တော့ပေါင်းတယ်မြို့မှာပထမဦးဆုံးဖွင့်တဲ့ဖွင့်နေကျွန်တော်တို့မြို့နယ်ရုံဖြစ်ပါတယ်ရှင့်ပြီးလို့ရှိရင်ကျွန်တော်တို့ဒီ3ရက်အတွင်းမှာတော့ကျွန်တော်တို့ဒီမကွေးတိုင်းအနောက်ချမ်းမှာပဲခူးတိုင်းအနောက်ချမ်းမှာကျွန်တော်တို့ဟို6ရုံဖွင့်มาမယ်ရှင့်အဲ့ဒါပြီးလို့ရှိရင်တော့ကျွန်တော်တို့အေယာဝီတို့တနင်္သာရီတို့တွေလည်းကျွန်တော်တို့သွားมาဖြစ်ပါတယ်ရှင့်မြို့နယ်ရုံတွေဖွင့်ပြီးလို့ရှိရင်နောက်ကျွန်တော်တို့ကမြို့နယ်မှာမြို့နယ်ညီလာခံကျင်းပมาဖြစ်ပါတယ်ရှင့်မြို့နယ်ညီလာခံဆိုတာကတော့ဒီပါတီတွင်ပေါ့เนาะမြို့နယ်အဆင့်ရွေးချယ်တင်မြောက်ပွဲဖြစ်ပါတယ်ရှင့်ကျွန်တော်ပါတီရင်းဒီမိုကရေစီကိုဟိုဒီမိုကရေစီပါတီဖြစ်တဲ့အလျောက်ပေါ့နော်ဒီတိုင်းပြည်မှာလည်းဒီမိုကရေစီကျင့်သုံးဖို့ကျွန်တော်တို့တာဝန်ရှိတယ်အဲဒီမိုကရေစီဒီအသက်ဝင်ဖို့ပေါ့နော်ပို့ပြီးအသက်ဝင်ဖို့တာဝန်ရှိတယ်လို့ကျွန်တော်တို့ကိုယ်တိုင်တည်ထောင်ကြတဲ့ပါတီမှာလည်းကျွန်တော်တို့ပါတီရင်းဒီမိုကရေစီရှိဖို့ဆိုပြီးတော့မှကျွန်တော်တို့မြို့နယ်အဆင့်ညီလာခံလုပ်ပါမယ်မြို့နယ်အဆင့်ပါတီတွင်းရွေးချယ်တင်မြောက်ပွဲဖြစ်ပါတယ်ရှင့်အဲ့ဒါနေပြီးတော့မှကျွန်တော်တို့မြို့နယ်အမှုဆောင်တွေထွက်มาဖြစ်ပါတယ်အဲပြီးလို့ရှင့်ဒီအမှုဆောင်တွေကိုကျမတို့ကစီယုံရေးတင်နန်းလဲပေးမယ်။နောက်အမှုဆောင်တင်နန်းလဲကျမတို့ပေးပါမယ်ရှင့်။ပေးပြီးလို့ရှင့်ကျမတို့ဟိုပြည်သူ့ရှေ့ဆောင်ပါတီရဲ့ပါတီရုံးနေမြန်မာနိုင်ငံတနန်တလျားမှာပဲမှာပဲရှိရှိနော်စီးစနစ်နဲ့ကျမတို့ဟိုစီးစနစ်နဲ့မြို့နယ်အဆင့်မှာဦးဆောင်နိုင်အောင်ကျမတို့ဟိုပါတီဗဟိုအနေနဲ့ကျမတို့ပံ့ပိုးมาဖြစ်ပါတယ်ရှင့်။တင်နန်းပေါ့နော်တင်နန်းနေပေးပြီးကျမတို့ပံ့ပိုးမယ်။အဲပြီးလို့ရှင့်အဲကျမတို့ကမြို့နယ်မှာရှိတဲ့ကိုယ်စားလှယ်လောင်းရွေးချယ်တာလေးကိုကျမတို့ဒီမြို့နယ်ရဲ့ပါတီအမှုဆောင်ကနေပြီးတော့မှဥဆောင်ပြီးတော့မှကျမတို့ဒီပြည်သူလူထုကြားထဲမှာကိုယ်သက်ဆိုင်ရာမြို့နယ်ရဲ့ပြည်သူလူထုကြားထဲမှာအတန်ကိုနားဆွင့်ပြီးတော့မှအတန်ကိုနားထောင်ပြီးတော့မှအမျက်စိဖွင့်နားဆွင့်ပြီးတော့မှကျမတို့ကကျမတို့ပါတီရဲ့ကိုယ်စားလှယ်လောင်းကဘာလို့ဖြစ်တဲ့လဲဆိုတာကိုကျမတို့ကမြို့နယ်ဒေသခံအမှုဆောင်ကိုပဲကျမတို့ကတာဝန်ပေးချင်ပါတယ်ရှင့်။ဘာဖြစ်လို့လဲဆိုလို့ရှိရင်ကျမတို့ဒီရန်ကုန်မှာအခြေစိုက်တဲ့ဒီပါတီဌာနချုပ်ကရန်ကုန်မှာအခြေစိုက်တယ်။နော်ဒီပေါင်းတယ်မြို့ကိစ္စဆိုလို့ရှိရင်ပေါင်းတယ်ဒေသခံပို့တိပါတယ်ရှင့်။ပို့တိတဲ့အခါကျတော့ကျမတို့ကအဲ့ဒါကြောင့်မလို့ကျမတို့ရဲ့တွဲဘက်ထွေထွေတွင်းမှုဒေါက်တာမျိုးဆက်တွေးရလဲတိုက်တွန်းသွားတာကကျမတို့ဒီကျမတို့ပါတီအောင်မြင်ဖို့လဲနော်မြို့နယ်ရုံးနေရေးကြီးသလိုမြို့နယ်မှုဆောင်နေရေးကြီးသလိုပဲအဲ့ရှင်ပါတီဝင်နေနဲ့ပြည်သူလူထုတွေနောက်ပါတီမိတ်ဆွေတွေကလည်းအရေးကြီးပါတယ်ဘလို့မျိုးပုံကူမျိုးကိုတော့ဖြစ်မဲပေးပြီးတော့မှကိုမျိုးနယ်ရဲ့ကိုစလေပေါ့နော်ဖြစ်စေခြင်းနဲ့ဆိုတဲ့ဟာကိုကျွန်မတို့ပါတီကိုကြံ့ညံပေးပါလူမှန်နေရာမှာအတက်နိုင်ဆုံးဖြစ်အောင်ရွေးချယ်ဖို့ကတော့ကျွန်မတို့တွေရဲ့ပါတီရဲ့တာဝန်ဖြစ်ပါတယ်အဲ့ဒါကြောင့်မလို့ပါတီရဲ့မျိုးနယ်သက်ဆိုင်ရာမျိုးနယ်ရဲ့အမှုဆောင်တွေကလည်းဒီလူတော်လူကောင်းတွေဒေသအကျိုးကိုဆောင်ရွက်နိုင်တဲ့သူတွေကိုဒီလိုကျမတို့ဖိတ်ခေါ်နိုင်ဖို့အရေးကြီးတယ်။နောက်ပြည်သူလူထုပေါ့နော်ပြည်သူလူထုဆိုတာအပေါင်းတယ်မျိုးရဲ့မျိုးမီမျိုးဖရမီရဖနဲ့ကျမတို့ပါတီမိတ်ဆွေပါတီဝင်တွေကလည်းဒီလူမှန်နေရာမှာရွေးချယ်ပေးဖို့အရေးကြီးပါတယ်ရှင့်။ပြီးလို့ရှိရင်ကျမတို့လည်းမကြာခဏပေါ့နော်။ဟို70တို့ဘာလို့ဒီဘက်ရောက်လာတော့မသိဘူး။ကျမတို့70ကနေပြီးတော့မှအခုရက်ပိုင်းစနေနေ့တိုင်းပေါ့နော်။အဲကျမတို့3ဘတ်4ဘတ်ဆက်တိုက်ကျမတို့မူဝါဒကြေညာပါမယ်ကျမတို့အခြေခံမူတွေပေါ့နော်ကျမတို့ပါတီကိုမိတ်ဆက်တာအဲ့ဒါလေးကြေညာပါမယ်အဲ့ထဲမှာနောက်ဆုံးပတ်ကြလို့ရှင်တော့ကျမတို့ကကိုယ်စလေလောင်းရွေးချယ်တာပေါ့နော်ကိုယ်စလေလောင်းဖိတ်ခေါ်တာပေါ့ရှင်အဲဖိတ်ခေါ်တာကိုကျမတို့70သတင်းစာမှာကျမတို့ထည့်มาဖြစ်ပါတယ်ရှင်တကယ်လို့ Facebook ကနေကြည့်လို့ရှင်လဲဒီ Facebook ကနေပြီးတော့မှများပေါ့နော်ဒီ70မှာအပါမလားပေါ့နော်ကျမစောင့်ကြည့်ပေးကြပါရှင့်အခုကြုံတော့ကျမပြောချင်တာကတော့ကျမတို့ကိုယ်စလဲလောင်းနဲ့ပတ်သက်ပြီးတော့ကျမတို့ဒီပဲခူးအနောက်တိုင်းဘဘိုးတိုင်းအနောက်တာဝန်ခံရောနောက်ပေါင်းတယ်တာဝန်ခံရောပြည်တာဝန်ခံရောအရှိနေတဲ့အချိန်မှာကျမပြောချင်တာကတော့ကျမတို့ဟိုကိုယ်စလဲလောင်းရဲ့အရေးချင်းကိုကန့်တတ်ထားတာရှိပါတယ်တတ်မှတ်ထားတာပေါ့နော်အဲ့ဒါအချက်၅ချက်နဲ့တတ်မှတ်ထားပါတယ်နံပါတ်၁ကတော့ဖြင့်
เนาะจม้ารู้ว่าปาร์ตี้ဝင်ဖြစ်ရမယ်ပေါ့เนาะปาร์ตี้ဝင်ဖြစ်ရမယ်ခုနကျမရှင်းပြသွားတယ်ปาร์ตี้ရဲ့ခြင်းဝတ်ပေါ့เนาะปาร์ตี้ဝင်တွေရဲ့ခြင်းဝတ်ခုနှစ်ရက်ပြီးလို့ရှင်ဒီစာအုပ်ထဲမှာပဲပါတဲ့ဆန်တန်မိုး9ရက်ကိုလိုက်နာခြင်းသုံးနိုင်တဲ့သူဖြစ်ရမယ်အဲ့ဒါနံပါတ်1ပါရှင့်နံပါတ်2ကတော့ဖြင့်ဒီတက်ဆိုင်ရမြို့နယ်ပြည်သူလူထုရဲ့ရိုးသေးလေးစားတာခံရတဲ့လူဖြစ်ရမယ်ပေါ့နော်အဲပြီးလို့ရှိရင်နံပါတ်3ကတော့တစ်တင့်နဲ့ပညာရည်ချင်းရှိရမယ်လို့ကျမတို့သတ်မှတ်ထားပါတယ်။နောက်နံပါတ်4ကတော့ဖြင့်ကျမတို့အလုပ်ငန်းအတွေ့အကြုံရှိသူ။နောက်လုပ်ငန်းအတွေ့အကြုံလို့ပြောလို့ရှိရင်ခုနကကျမလည်းကြဲကြဲဝန်အခြေတဝန်းရှင်းပြသွားပြီးပါပြီ။အချက်၄ချက်ရှိပါတယ်ရှင်။နံပါတ်1ကတော့ကျမတို့အစိုးရကဏ္ဍမှာအလုပ်လုပ်ဖို့သူပေါ့နော်။အစိုးရကဏ္ဍလို့ပြောလို့ရှိရင်ကျမတို့ဥပဒေပြုရေးမန်တိုင်းအုပ်ချုပ်ရေးမန်တိုင်းတရားတည်ရေးမန်တိုင်းအဲဒါအပြင်ကိုလုံခြုံရေးခန္ဓာတွေမှာအလုပ်လုပ်ဖူးသူပေါ့နော်နံပါတ်1ကနံပါတ်2ကတော့ကျမတို့ပုဂ္ဂလိကခန္ဓာမှာအလုပ်လုပ်ဖူးသူနောက်ပုဂ္ဂလိကခန္ဓာလို့ပြောလို့ရှိရင်စီးပွားရေးလုပ်ငန်းရှင်တွေလည်းပါနိုင်တယ်နောက်စုဦးတည်ထွင်လုပ်ငန်းရှင်တွေလည်းပါနိုင်တယ်ပြီးလို့ရှိရင်လုပ်ငန်းရှင်မှမဟုတ်ပါဘူးနောက်ကျမတို့ကနော်ဟိုပေါ့ရှင်ဒီစီမံခန့်ခွဲရေးမှာပါဝင်ဘူးတဲ့လူပေါ့နော်ဒီစီမံခန့်ခွဲရေးအလုပ်ကိုလုပ်ဖူးတဲ့နောက်ပုဂ္ဂလိကခန္ဓာပုဂ္ဂိုလ်တွေကိုကျမတို့ဖိတ်ခေါ်ပါတယ်အပြီးလို့ရှိရင်နံပါတ်3ကတော့ကျမတို့လူမှုရေးခန္ဓာပါရှင်လူမှုရေးခန္ဓာလို့ပြောလို့ရှိရင်ဒီလူမှုရေးခန္ဓာဆိုတာခုနလိုမိသားလည်းပါတာပေါ့ရှင်လူမှုရေးခန္ဓာပြီးလို့ရှိရင်ကျမတို့ဖောင်ဒေးရှင်းတို့ NGO တို့ CSO တို့ဒါတွေမှာအလုပ်လုပ်ဖူးတဲ့သူတွေဒါမှမဟုတ်လို့ရှိရင်လူမှုကယ်ဆယ်ရေးပေါ့နော်လုပ်ဖူးတဲ့သူတွေနောက်ဒါမျိုးလည်းပါပါတယ်နောက်ဆုံးတစ်ခုကတော့ကျမတို့ပြည်တွင်းပြည်ပမှာအလုံလုံဖူးတည်ဘူးပေါ့နော်တခါလေကြလို့ရှိရင်ပြည်ပမှာအလုံလုံတဲ့လူတွေကလည်းဟိုပြည်ပမှာနေပြီးလို့ရှိရင်တခြားတိုင်းပြည်တွေကြီးပွားတိုးတက်နေတာမြင်ပြီးတော့မှကိုယ်တိုင်းပြည်ကိုလည်းဟိုလာပြီးတော့မှအကျိုးပြုခြင်းနဲ့ပြန်လာတဲ့သူတွေဒါလည်းရှိပါတယ်ရှင်ဒါမျိုးကိုလည်းကျမတို့ကတော့ပြည်ပအတွေ့အကြုံရှိတဲ့လူကိုလည်းကျမတို့ကတန်ဖိုးထားပြီးဖိတ်ခေါ်ပါတယ်နောက်လုပ်ငန်းအတွေ့အကြုံနဲ့ပြောလို့ရှိရင်တော့အဲ့လေးချက်ပေါ့ရှင်ပြီးလို့ရှိရင်နောက်ဆုံးနံပါတ်5ကတော့ကိုယ်စလဲအဖြစ်ရွေးကောက်တင်မြောက်ခံရပြီးရင်လေဒီကိုယ်စလဲရဲ့တာဝန်လုပ်ငန်း3ရရှိပါတယ်ရှင်အဲ့ဒါနံပါတ်1ကတော့ကျမတို့ကိုယ်စားပြုခြင်းပါရှင်ကိုယ်စားပြုခြင်းဆိုတာဘာလဲဆိုလို့ရှိရင်ကျမတို့ဒီကိုယ်မဲပေးလိုက်တဲ့မဲဆန္ဒရှင်ကိုကိုယ်စားပြုတယ်အဲဒါမှမဟုတ်ရှင်ပြည်သူလူထုတရားလုံးကိုကိုစားပြုတယ်အဲဒါမှမဟုတ်လို့ရှိရင်အမျိုးသမီးတို့ကိုကိုစားပြုတယ်လူငယ်တို့ကိုကိုစားပြုတယ်အဲတောင်သူလယ်သမားတို့ကိုကိုစားပြုတယ်အလုပ်သမားတို့ကိုကိုစားပြုတယ်အဲပြီးလို့ရှိရင်ဒါမှမဟုတ်လို့ရှိရင်လည်းစီးပွားရေးလုပ်ငန်းပေါ့နော်ပုဂ္ဂလိကစီးပွားရေးခန္ဓာကိုကိုစားပြုတယ်အဲကိုစားပြုမှုအမျိုးမျိုးရှိပါတယ်ရှင်အဲကိုစားပြုခြင်းပေါ့နော်နံပါတ်1ကတော့နံပါတ်2ကကြတော့ဥပဒေပြုခြင်းပါရှင်လွတ်တော်သွားတယ်ဆိုရင်ကျမတို့ဥပဒေတွေရေးဆွဲတဲ့အချိန်မှာကျမတို့ပါဝင်ရမယ်ပေါ့နော်ဥပဒေပြုခြင်းနံပါတ်3ကတော့ကျမတို့ဒီအစိုးရနဲ့တရားစီရင်ရေးခန္ဓာတွေနဲ့ကျမတို့အပြန်အလှန်ထိန်းချုပ်ခြင်းပေါ့နော်ဒီလုပ်ငန်းတာဝန်ကြီး3ရက်ကိုတိတိယောက်ယောက်ဆောင်ရွက်နိုင်တဲ့ပုံကိုဖြစ်ရမယ်ဆိုပြီးတော့မှကျမတို့ဟိုကြေညာထားတာရှိပါတယ်ရှင်အဲ့ဒါကိုလည်းကျမတို့သတင်းစာထဲမှာ7 day မှာထပ်ကြေညာပါမယ်ပြီးလို့ရှိရင်ကျမတို့ပါတီရဲ့ page ပေါ့နော်လူတိုင်းတော့ကျမထင်တာဖုန်းတွေလည်းရှိကြတယ် Facebook တွေလည်းရှိကြမယ်လို့ထင်ပါတယ်ကျမတို့ Facebook page မှာပေါ့နော် PPP ဆိုပြီးတော့မှရိုက်ထည့်လိုက်ပြီးလို့ရှိရင်နောက် PPP People's Pioneer Party လို့ရိုက်ထည့်လိုက်ရင်ကျမတို့ Facebook page မှာလည်းကျမတို့ဟိုဒီရံပိုင်ရခတင်သွားပေးမှာဖြစ်ပါတယ်ရှင်ကျမတို့အဲ့ဒါတင်ထားတာတော့နည်းနည်းကြာပြီဆိုတော့ပြောမှာအဲကျမတို့ကြေညာမှာဖြစ်ပါတယ်အဲပြီးလို့ရှိရင်လည်းဒီအဓိကတော့ဒေတာကံအရေးကြီးပါတယ်ရှင်ဒေတာကံကသာလျင်ကိုဒေတာမှာရှိတဲ့အဲဒီတော်တဲ့တက်တဲ့လူတွေလူတော်လူကောင်းတွေကျမတို့ရွေးချယ်ပေးနိုင်မှာဖြစ်ပါတယ်နော်အဲ့ဒါလေးကတော့ကျမဟိုမေကွန်းမေးတဲ့အတွက်ကျေးဇူးတင်ပါတယ်ဒီမေကွန်းကိုဖြေချားချက်ဖြစ်ပါတယ်ရှင်ကျေးဇူးတင်ပါတယ်